ချင်းပြည်နယ်မြောက်ပိုင်းထထလန်မြို့မှာရှိတဲ့စစ်ကောင်စီစခန်းအတွက်ရိတ်ခါလာပိုးတဲ့ရဟင်းကိုမလ3ရက်နေ့ကချင်းကာကွယ်ရေးတပ်တွေကတိုက်ခိုက်လိုက်တဲ့မြင်ကွင်းဖြစ်ပါတယ်။ထောက်ပံ့ရေးရင်းလို့ပြောရမှာပေါ့ MI17 ကထောက်ပံ့ပစ္စည်းချလာတယ်။အဲ့ဒါအပြင်မှာသူတို့ထောက်ပံ့ပစ္စည်းထောက်ပံ့ရင်လုံခြုံတဲ့အတွက်ဆိုပြီးတော့မှ MI35 နဲ့လဲလာတယ်။အဲ့ဒါနဲ့အရာကတော့မစင်းဘူးပေါ့အဲ့ဒီ top position စင်းတဲ့အချိန်မှာကျွန်တော်တို့ဖက်ကားနဲ့ဒရုန်းနဲ့အဲ့ဒီချတယ်အဲ့လိုချပြီးတော့ချက်ချင်းသူတို့ကတစ်စီအထုပ်ပိုးကတော့သူတို့ထားခဲ့ကြတယ်လေဂျင်ကတော့ချက်ချင်းပြန်တက်သွားတော့အဲ့ဒီမှာလေဂျင်ဆက်ချူရင်းသွားတယ်လို့ကျွန်တော်တို့ကတော့ချက်ချတယ်သူတို့ဒီခုဒီမြန်ပြန်တော့တော့အဲ့ဒီမှာတရိတ်ချထားတဲ့ပစ္စည်းတစ်ချို့ကအဲ့ဒီမှာမီးလောင်နေပြီးတော့တစ်ဆင့်အဲ့ဒါပြီးခါမှအောက်ကွေးတာဒီလိုရှိတယ်ဆိုတော့လူသူမနေတော့ပဲမြို့ပြတ်တစ်ခုလိုဖြစ်နေတဲ့ထန်တလန်မြို့မှာစစ်ကောင်စီတပ်နဲ့ချင်းကာကွယ်ရေးတပ်တွေအပြိုင်တပ်ဆွဲထားတာပါပြီးခဲ့တဲ့ဖေဖော်ဝါရီလအစောပိုင်းကစစ်သားတွေတက်ဆွဲထားတဲ့ CB ban နဲ့ yes gun ကိုချင်းကာကွယ်ရေးတပ်တွေကတိုက်ခိုက်သိမ်းယူပြီးတက်ဆွဲထားတာပါမြို့ area အများစုကိုချင်းကာကွယ်ရေးအဖွဲ့တွေကနေရာယူစုမိုးထားပြီးစစ်ကောင်စီတပ်ကတော့မြို့ဝင်တောင်ဘက်ကစခန်းကုန်းမှာနေရာယူထားပါတယ်အခုနဲ့ပါဆိုရင်တော့၃ချိန်တော့ဖြစ်ပြီပေါ့နော်၃ချိန်ကျွန်တော်တို့တိုက်ခိုက်တိုင်းကိုအဲ့ဒီMI-17 ကဒီမီခိုလုံးပြင်းနေတဲ့ပြန်ပြီးတော့ထက်ပါလာဆိုရင်တော့တုံးခါဖြစ်ပြီပေါ့နော်မတိကတခါဒီကဲမှတခါပေါ့ကကဟိဖွဲ့ရီစီနင်းတက်ဆွဲထားတဲ့ဒီမျိုးကိုပြန်လဲစုမိုးနိုင်ဖို့စစ်ကောင်စီဟာလေကြောင်းကနေဂျင်ဖန်များစွာတိုက်ခိုက်ခဲ့ပါတယ်ဒီနှစ်လအတွင်းမှာစစ်တပ်ကချင်းဒေသကို135ဂျင်ထက်မနည်းလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့ရမှာထောက်ဝကျော်ဟာထန်တလန်မြို့ကိုဝူးတူတိုက်ခိုက်ခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကပဲတင်ကားတွေပါဝင်တဲ့စစ်ကောင်စီရင်တပ်ဟာစကိုင်းတိုင်းကလေးမြို့ကနေချင်းပြည်နယ်ဘက်ကိုတက်လာတာကြောင့်မြေပြင်တိုက်ပွဲတွေပါပြင်းထန်လာနိုင်ပါတယ်တိုင်းတိုင်းကလေးကနေချင်းတောင်ဘက်ကိုဒီတန်ချကားစီးနဲ့တင်းကားမစီးနဲ့သူတို့အကြတုံးကြတုံးယူကြည့်ပြီးအဆက်စီးစီးခုတက်လာနေတယ်ပေါ့နော်ကလေးအတော်အဲတိုင်းကနားမှာတော့ရောက်ခါနေပြီပေါ့နော်အဲ့ဒီမှာစီးရတော့ပြင်းတိုက်ပွဲတော့ပြလာမယ်အနေထားပါတော့ဒီတဲ့ပေါ့ဟုတ်ကဲ့